မင်္ဂလာပါခင်ဗျာအခုဒီဘက် MD တုဒအစီအစဉ်မှာတင်ဆက်သွားမယ့်အကြောင်းအရာကတော့ကဘာကြီးရဲ့အနာဂတ်အကြောင်းဟော့ကင်းထုတ်ခဲ့သူတချို့ရဲ့ဟော့ကင်းနေနဲ့လောလလက်ထွက်ပေါ်နေတဲ့ဟော့ကင်းနေအကြောင်းတင်ဆက်သွားမှာပါအနာဂတ်ကိုကြိုပြောတဲ့ဟော့ကင်းနေပတ်သက်လို့တချို့ဟော့ကင်းနေကစကားလုံးနေနဲ့ဖွက်ထားပြီးအတိတ်ပဲဖော်ရတာမျိုးရှိတယ်လို့တချို့ဟော့ကင်းနေကြတော့ဘာဖြစ်မယ်ဆိုတာမျိုးကွက်တီနီပါပြောတာမျိုးပါတချို့ဟော့ကင်းနေကြတော့လေအခြေအနေတစ်ခုပေါ်မူတည်ပြီးတော့ဘာတွေဖြစ်လာနိုင်လဲဆိုတာကိုကြိုတင်ဟော့ကင်းထုတ်တာမျိုးလည်းဖြစ်ပါတယ်ဆိုတော့ဒီတစ်ပတ်တနင်္ဂနွေအလရက်မှာကျွန်တော်ကအချိန်တို့အတွင်းမှာနာမည်ကျော်ဟော့ကင်းနေအကြောင်းကိုစိတ်ဝင်စားဖွယ်တင်ဆက်သွားမှာဖြစ်လို့ဆက်လက်ကြည့်ရှုအားပေးကြပါဦးခင်ဗျာဟော့ကင်းနေအကြောင်းကိုမပြောခင်ဟော့ကင်းနေကလူတွေကိုဘယ်လောက်ထိတက်ရောက်မှုရှိနေတယ်လဲဆိုတာကိုအရင်တင်ပြပါရစေဥပမာအားဖြင့်2012ခုနှစ်ကကဘာပြတ်မယ်ဆိုတာကကဘာပေါ်ကလူတွေကြားစိတ်ဝင်စားစရာအကြောင်းအရာတစ်ခုဖြစ်ခဲ့တာတွေ့ရမှာဖြစ်တယ်လို့2012ဆိုတဲ့ကဘာပြတ်ရုပ်ရှင်အောင်ထွက်ခဲ့သေးတာပါဒါကမဝေးခဲ့တဲ့ကာလအပိုင်းခြားတစ်ခုကိုဖော်ပြခဲ့တာဖြစ်ပြီးကျွန်တော်တို့မသိလိုက်တဲ့အခုလိုဟော့ကင်းတွေလည်းရှိခဲ့ပါတယ်ဥပမာ1186ခုနှစ်မှာဥရောပကနဂရဗေဒပညာရှင်တွေကနက္ခတ်ကိုကြည့်ပြီးကဘာပြတ်ဟော့ကင်းထုတ်ခဲ့ပြီတယ်လို့ကျူပင်ဇန်တက္ကသိုလ်ကနဂရဗေဒပထဝီနဲ့တင်ချာပမောက္ခဂျာမန်လူမျိုးဂျိုဟန်စတော့ဖလာက1524ခုနှစ်မှာကဘာကြီးရေလွှမ်းခံရနိုင်တယ်လို့ဟော့ကင်းထုတ်ခဲ့ပေမဲ့လည်းဒါတွေကမမှန်ခဲ့ပါဘူးဒါပေမဲ့လည်းဟော့ကင်းနိုင်ကမမှန်ဘူးလို့ပြောရခက်ပါတယ်ဟော့ကင်းနေဆိုတာမှလည်းသူ့နယ်ပယ်အလိုက်ဟော့ကင်းနေရှိကြပေမဲ့ကျွန်တော်အခုတင်ပြမှာကကဘာကြီးအကြောင်းပြောတဲ့ဟော့ကင်းနေဖြစ်ပါတယ်ကဘာကြီးရဲ့အနာဂတ်ကိုပြောတဲ့ဟော့ကင်းနေအကြောင်းကိုပြောကြမယ်ဆိုလို့ရှိရင်တော့နော့စတာဒက်မတ်ကိုချက်ထားခဲ့လို့မရပါဘူး1503ခုနှစ်ကနေ1566ခုနှစ်အတွင်းရှင်သန်ခဲ့တဲ့ဒီပုဂ္ဂိုလ်ဟာပြည်သစ်နိုင်ငံသားဖြစ်ပြီးသူ့ဟော့ကင်းနေကနာမည်ကြီးပါတယ်။သူကဒက်မရေးပဲတွယ်ဝှက်ရေးခဲ့တာမှာသူ့ရေးခဲ့တဲ့ဟော့ကင်းနေကတိုက်ဆိုင်နေတာလားတကယ်ပဲမှန်သလားဆိုတာကအခုထိငင်းခုန်နေကြဆဲဖြစ်ပေမဲ့လည်းသူဟာကဘာကျော်ဟော့ကင်းထုတ်သူဆိုတာကိုတော့ငြင်းလို့မရပါဘူး။သူ့ရဲ့ဟော့ကင်းနေထဲမှာစကားလုံးတွေကိုမြုပ်ထားပြီးနောက်မှဒါတွေကတကယ်အဖြစ်ပြက်တင်နေတိုက်ဆိုင်နေတာကိုတွေ့ရပါတယ်။နပိုလီယံထွက်ပေါ်လာမယ့်အကြောင်းသူကရေးသားခဲ့တယ်လို့ဟစ်တလာထွက်ပေါ်လာမယ့်အကြောင်းကိုလည်းရေးခဲ့တာပါ။ဒါနဲ့ပတ်သက်လို့သူကဥရောပရဲ့အနောက်ဘက်နည်းနည်းတဲ့အရက်ကနေဆင်းရဲသားကလင်းငယ်တယောက်မွေးဖွားလာမယ်။သူ့ရဲ့ရှာနဲ့မဟာတပ်တစ်ခုကိုသွေးဆောင်ဖျားရောက်မယ်။ပြီးတော့အရှိကဘာစီကိုတိုးဝင်လာလိုက်မယ်လို့ရေးခဲ့ပြီးနောက်လူတွေကတော့ဒါကဟစ်တလာကိုရည်ညွှန်းတာဖြစ်ကြောင်းနဲ့ဟစ်တလာပေါ်လာဖို့အတွက်ဟော့ကင်းထုတ်ခဲ့တယ်လို့မှတ်ယူခဲ့ကြတာပါ။ပြီးတော့အင်ဂါဂျိုစီလူတွေသွားမယ်ဆိုတာကိုလည်းသူကခက်မှန်းထားတယ်လို့မဖြစ်သေးတဲ့သူ့ရဲ့တချို့ဟော့ကင်းတွေကလည်းအခုထပ်တိုင်ရှိနေသေးတာမို့စိတ်ဝင်စားစောင့်ကြည့်နေရတဲ့အနေအထားဖြစ်ပါတယ်။ပြင်သစ်သမရဒီဂေါနဲ့ပတ်သက်လို့လည်းသူ့ရဲ့ဟော့ကင်းမှာဒီဂေါဆိုတဲ့နာမည်ပါတယ်လို့သုံးချိန်တာဝန်ထမ်းဆောင်မှာဖြစ်ကြောင်းလည်းအရေးမှုရေးသားခဲ့တာတွေ့မြင်ကြရပါတယ်။သူ့ရဲ့ဟော့ကင်းနဲ့မှဆိုသမရကင်နေဒီလောက်ချက်ခံရမှာနျူကလ িয়ার လက်နက်ကိုအသုံးပြုမှာကနေစပြီးတော့တတိယကမ္ဘာစစ်ထိပါတယ်လို့ဆိုကြတယ်လို့အခုထပ်တိုင်လည်းအဓိပ္ပာယ်ကောက်နေကြတော့ဖြစ်ပြီးတော့တချို့ကလည်းဒါကဒီတိုင်ကိုကောက်ချင်တယ်လို့ကောက်ယူလို့တူသွားတာပါကွာဆိုတာမျိုးပြောကြပေမဲ့ Nonstar Damage ဟာအခုထပ်တိုင်ဟော့ကင်းထုတ်သူဖြစ်တော့နာမည်ကြီးနေတော့ဖြစ်ပါတယ်ဟော့ကင်းဆိုတာမှာနဂရဗေဒကိုကြည့်ပြီးဟော့ကင်းထုတ်တာရှိတယ်လို့လက်ရှိအခြေအနေကိုမူတည်ပြီးတော့ဟော့ကင်းထုတ်တာမျိုးလည်းရှိသေးတာပါဥပမာ2015 TED Talk မှာ Microsoft ပူးတွဲတည်ထောင်သူ Bill Gates ကကမ္ဘာ့ကာယယောဂနဲ့ပတ်သက်လို့အားနည်းချက်တွေကိုထောက်ပြခဲ့ပြီးအလွန်ပဲကူးစက်တတ်တဲ့ virus တွေမျိုးထွက်ပေါ်လာနိုင်ကြောင်းသူကခက်မှန်းဟော့ကင်းထုတ်ပြီးကြိုတင်ပြင်ဆင်မှုကိုမိမောင်းထုတ်ပြခဲ့ပါသေးတယ်။ဒါပေမဲ့လည်းသူခက်မှန်းတာကစိတ်မကောင်းပေါ်ရာကောက်လောက်အောင်မှန်ခဲ့ပြီးတော့ COVID ကာယယောဂကြီးပေါ်ထွက်လာခဲ့တာပါ။ကွယ်လွန်သောရှာပြီးဖြစ်တဲ့ကြော်ကြားတဲ့ theory ပိုင်းဆိုင်ရာ Rupert Vera ပညာရှင် Stephen Hawking ကဉာဏ်ရည်တုနဲ့ပတ်သက်လို့ AI ဟာလူသားတွေထိတ်ချုံနိုင်တာထက်ကြော်လွန်စင်ငယ်ပြောင်းလဲနိုင်ပြီးလူသားမျိုးနွယ်ဖြစ်တည်မှုကိုချိန်ချောက်တာတွေဖြစ်လာနိုင်ကြောင်းသူက 3B Hawking ထုတ်ခဲ့တာပါဒါကတော့ကျွန်တော်တို့ဘယ်လိုဖြစ်လာမလဲဆိုတာမသိရသေးပါဘူးနောက်တစ်ယောက်ကတော့အားလုံးသိကြတဲ့စာရေးဆရာကြီး H.G. ဝဲပါသူကလည်းအနာဂတ် Hawking ထုတ်သူအဖြစ်ကြော်ကြားပြီးသူကတော့ဂျိုဒီနက္ခတ်တရားတွေကိုအသုံးမပြုဘဲနည်းပညာနဲ့မှန်းဆခဲ့တာမျိုးဖြစ်မယ်ထင်ပါတယ်ဥပမာသူရဲ့1914ခုနှစ်ထုတ် The War Set Free မှာဆိုရင်ရေဒီယိုတက်တိကြွတာကိုအသုံးပြုပြီးအနုမြုပ်ဘုံတွေတိုးတက်ပုံအကြောင်းဖော်ပြခဲ့တယ်လို့တခြားစာအုပ်တွေမှာလည်းသူကလေဆာလက်နက်တွေကိုခန့်မှန်းရေးသားခဲ့သေးတာပါ။နောက်ပြီး War Brain ဆိုတဲ့စာအုပ်ထဲမှာတော့သူကအခုခေတ်အင်တာနက်လိုဟာမျိုးကိုသူ့ခေတ်မှာသူတွေးနိုင်တဲ့အတိုင်းအတာကြော်တဲ့အထိထည့်သွင်းရေးသားခဲ့တာကိုရင်သက်ရှုမှတ်ဖို့တွေ့မြင်ကြပါတယ်။နောက်တစ်ယောက်ကတော့အိပ်ပျော်နေတဲ့ Prophet လို့အမည်ပြောင်းတက်ခေါ်ခံရတဲ့နာမည်ကျော်ရှစ်ပြည့်ဟောသူအက်ဂါကီစီပါ။သူကအိမ်မွေးချခံထားရတဲ့အနေအထားနဲ့အနာဂတ်အကြောင်းတွေဟောပြောနိုင်တယ်လို့ကဘာကြီးရဲ့အနာဂတ်အကြောင်းကိုလည်းသူကဟောပြောတာမျိုးရှိပါတယ်။သူ့ရဲ့ဟော့ကင်းတွေကတော့တခြားသူတွေထက်နည်းနည်းအကောင်းမြင်တယ်လို့ဆိုနိုင်ပြီးဟော့ကင်းတို့ခုမှဆိုဒီကဘာလုံးဆိုင်ရာစိန်ခေါ်မှုတွေကိုကင်တွယ်ဖြည့်ရှင်းမှုရာနောက်ဆုံးမှာနိုင်ငံတွေကအတူတကွပူးပေါင်းလှုပ်ဆောင်သွားမယ်လို့ပြောခဲ့ပါတယ်။
နောက်တစ်ခုကတော့ကျမကြီးအကြောင်းမှာနောင်ကျရင်ကဘာကြီးဟာကာကွယ်ဆေးအာဟာရနဲ့အစာရောဂူတွေကိုအသုံးပြုလာမှာဖြစ်ပြီးခေတ်သစ်စည်ပညာနဲ့ယောဂစည်ပညာပေါင်းဆက်ကူတာလာမျိုးဖြစ်လာမယ်လို့သူကဆိုပါတယ်။ ဟုတ်ကဲ့ထုတ်ခဲ့တဲ့အထက်မှာတကယ်ကိုမှန်ကန်ပါပြီတဲ့လို့လူတွေကလက်မြောက်ရတဲ့စာရေးဆရာတယောက်ကတော့ဂျူပန်မှာသူကတာဝေးပြလက်နက်တွေဓာတုလက်နက်တွေအကြောင်းရေးသားခဲ့ပြီးဒါဟာတကယ်တော့အတူစာအုပ်ရေးတဲ့အချိန်မှာလုံးဝကိုမရှိသေးပါဘူး။နောက်တစ်ခုကတော့ဂျူပန်ဟာရေငုပ်သင်္ဘောကိုရဲရင်ရင်ပဲစိတ်ကူးရင်ခဲ့ပြီးအဲ့ဒီရေငုပ်သင်္ဘောဟာလည်းရေအောက်မှာဘက်ထရီနဲ့မောင်းခဲ့
မှာရေးသားခဲ့ပြီးဒါကလည်းတကယ်ကိုအခုချိန်မှာတော့တွေးထွက်အောင်မှန်နေပြီဖြစ်တဲ့အရာတစ်ခုဖြစ်လာခဲ့ပါတယ်။နောက်တစ်ယောက်ကတော့ကျွန်တော်တို့အားလုံးသိကြတဲ့မြက်မြမြေအမျိုးသမီးကြီးဘာဘာပန်ကာပါ။သူ့ရဲ့ဟော့ကင်းနေနဲ့ပတ်သက်လို့အများစုကမှန်ကန်တယ်လို့လက်ခံထားကြပေမဲ့လည်းတချို့လွဲတာတွေလည်းရှိခဲ့ပါသေးတယ်။ဒါပေမဲ့ဒါကအတိတ်ပဲကောက်လွဲသွားတာမျိုးလို့ဆိုမယ်ဆိုရင်သူထပ်ပြီးဟော့ကင်းထုတ်ထားတာတွေကိုဆက်ပြီးတော့ကြည့်ကြရအောင်ပါ။ဘာဘာဘန်ကာဟာတရုတ်နိုင်ငံကလုံ့ဝကိုလွှမ်းမိုးမှုရှိတဲ့ကမ္ဘာစူပါပါဝါနိုင်ငံအဖြစ်ပေါ်ထွက်လာမယ်လို့ခန့်မှန်းပြောဆိုထားပါတယ်။နောက်ပြီးကမ္ဘာပေါ်မှာစွန့်ရင်အရင်းမြစ်အသစ်တစ်ခုပေါ်မယ်လို့ဆိုပါတယ်။ဒီအရင်းမြစ်ဟာရေရှည်ခိုင်မြဲမယ်ပြောမယ်ဆိုရင်ပြန်ပြည့်မြဲစွန့်ရင်လို့ယူဆမယ်အနေထားဖြစ်ပါတယ်။နောက်ပြီးအင်္ဂါဂျိုကိုလူသားတွေကိုလိုနီပြုနိုင်မယ်လို့ဆိုထားတယ်လို့ပြင်ပကမ္ဘာကတက်ရှိတယ်နဲ့လည်းထိတွေ့ဆက်ဆံနိုင်မယ်လို့ဟော့ကင်းထုတ်ထားတာကြောင့်စိတ်ဝင်စားစောင့်ကြည့်ရမယ်အနေထားမျိုးပါ။ပြီးတော့သူ့ရဲ့ဟော့ကင်းတမဆိုရင်ကဘာကြီးကဘလို့အဆုံးသက်သွားမလဲဆိုတာကိုတော့ထည့်သွင်းဟောပြောထားသေးတာလည်းဖြစ်ပါတယ်။နောက်ဆုံးကာလမှာတော့ဟော့ကင်းနဲ့ပတ်သက်လို့လူတွေမျက်စိကျလာတာကတော့အယ်ဟီဂျာအာနန်လို့ခေါ်တဲ့ပါရမီရှင်အသက်18နှစ်သားလူငယ်ကလေးပါ။သူကတော့အိန္ဒိယနိုင်ငံသားဖြစ်ပြီးအရင်ကလည်းကိုဗစ်ကပ်ရောဂါဖြစ်လာမှအပါအဝင်တခြားကဘာကြီးရဲ့အနာဂတ်နဲ့ပတ်သက်လို့ဟော့ကင်းနေထုတ်ပူပြီးမှန်ကန်ခဲ့သူပါ။အခုခါမှာတော့သူကသူ့ရဲ့ဟော့ကင်းတွေကို YouTube Internet ဆာမျက်နှာကနေပြောကြားလာခဲ့ပြီးအဲ့ဒီမှာဆိုရင်တော့2013ခုနှစ်အောက်တိုဘာလနဲ့နိုဝင်ဘာလကြားမှာအလွန်အရေးကြီးတဲ့ဖြစ်ရပ်တွေဖြစ်ပွားနိုင်တယ်လို့ဆိုပြီးဒါကပထဝီနိုင်ငံရေးဆိုင်ရာဖြစ်ရပ်တွေဒါမှမဟုတ်သဘာဝဘေးစိုးကြီးတွေဖြစ်လိမ့်မယ်လို့သူကဆိုပါတယ်။အောက်တိုဘာလကုန်ရင်တော့ကမ္ဘာကြီးမှာအကြမ်းဖက်မှုတွေမြင့်တက်လာနိုင်ပြီး 9/11 ဖြစ်ရပ်လို့အကြမ်းဖက်မှုကြီးတွေဖြစ်ပွားနိုင်တယ်လို့ဆိုခဲ့ပါသေးတယ်။ကမ္ဘာပေါ်မှာရက်ဆက်ကြံ့ကြုတ်တဲ့လုပ်ရက်တွေတာမကအကြမ်းဖက်မှုတွေဖြစ်လာနိုင်တဲ့ကာလမှုဖြစ်နိုင်ကြည်အလားအလာရှိတဲ့နေရာတွေမှာသတိထားကြဖို့သူကသတိပေးပြောကြားခဲ့တာပါဒါအပြင်တဘာဝဘေးစိုးတွေလည်းဖြစ်နိုင်ပြီးမြေထဲပင်လယ်ဒေသဥရောပတောင်ပိုင်းနဲ့အာဖရိကတိုက်မြောက်ပိုင်းဒေသတွေကတော့ဘေးအန္တရာယ်တွေကြာရောက်မှုအဖြစ်နိုင်ဆုံးအန္တရာယ်ဆုံးဒိန်းညားဆုံးအဖြစ်သတိရှိကြဖို့ FH ကြာကဆိုပါတယ်အော်တိုဘာလ28ရက်မှာတော့အရှိတောင်အာရှဒေသဒါမှမဟုတ်အိန္ဒိယအရှိတောင်ပိုင်းတို့မှာလည်းဘေးအန္တရာယ်ဆုံးတက်ရောက်မှုဖြစ်နိုင်တယ်လို့ပြောခဲ့တာပါကျွန်တော်အခုတင်ပြခဲ့တာကတော့ကမ္ဘာပေါ်မှာမှန်ခဲ့ပြီးဟော့ကင်းနေနဲ့လာမယ့်အချိန်ဖြစ်လာမယ်လို့ဆိုတဲ့ဟော့ကင်းနေအကြောင်းပါဟော့ကင်းဆိုတာမျိုးကမှန်ပါတယ်လို့ပြောဖို့ခက်ပေမဲ့လည်းစောင့်ကြည့်စဉ်းစားကောင်းတဲ့အရာဖြစ်တာမလို့တကယ်ကောဖြစ်နိုင်မှာမလားအရင်တုန်းကဖြစ်ခဲ့တယ်ဆိုတာကောတိုက်ဆိုင်တာမျိုးလားဆိုတာကိုမိတ်ဆွေတို့သုံးသပ်ကြည့်ကြဖို့အကြံပြုရင်းဗီဒီယိုကိုအဆုံးသတ်ပါရစေခင်ဗျာအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်